ပုံမှန်ကစားနည်းတွေကိုပြန်လာပြီဆိုရင်တော့ဆေးလုံးရှားစရာကောင်းတဲ့ကစားနည်းတွေကလိုအပ်လာပါပြီ။ပြည်သက်ကြီးတို့အနေနဲ့တရေတွေမိစားတွေမကောင်းစွာတွေနဲ့ကစားဖို့စူးစမ်းကြည့်ဘူးလားဗျ။ကောင်းပါပြီဗျ။တကယ်လို့စူးစမ်းကြည့်ခြင်းနဲ့ဆိုတော့ကြောက်စရာကောင်းတဲ့အဆုံးသက်တွေဖြစ်လာနိုင်တဲ့တိတ်ပံနည်းမကြတဲ့ထူးဆန်းတဲ့ကစားနည်းတွေရှိနေပါတယ်။ဒါတွေကတော့တကယ်လို့ဖြစ်လာတော့မသိပ
Kesalayong ya. Minaiki, hoge digazani to got up pion any, Kazadu ye doi, Saye, Sarone, Mijis and the Boot Lua Pari. Kazare do ye name Pizunguro, Saye Poma, Chiamame. Piro Eri Saye Poma, Kazadu ye doizago, Chayabame. Saguga, Dwego, Soda on Tabiro, Sagugo, Dagawama, Talebi, Mini Tale Pionanguro, Apoma, Tayamaba. Piro Dagago, Nesen a check copyro, Nasun Code Echega, the Gonjin Quadi Chayabame. The car pimido, Pionango, Moleba. Tasso not mini manga, a nego wing wing, Pile Babi. Being not the cargo, Pile B, Pionango, Piantonaba. Tasso not Kazaway Sardin Dobabi. Kazaduga, Enema, Mitonare, Pionane to Bay. Mini Mamadio, Enema, Shambi Niamaba. Pionai mini nobisono, Duga, Kazadu and Nama, Shani Babi. Mibian Tumoga, Sesaga, Chenabido. The Kelu Chimimido Busono, Kazaduga, Pipelema, Sawambona, Sapala Yamaba. Arilum Ho Busono. ตรงไหนตรงเส้นตรงนี้ที่ไม่ได้ไม่เลทเทโกชอบตัวบาลีไหมตรงไหนตรงเส้นไม่ได้ชอบยังเนาะก็จะเอาไปก็ไปส่งตามมาพี่บิดอไม่ได้ไม่เลไม่ชอบเอาโอเคก็จะอันนี้ลงมาเนาะมีเรื่องเพิ่มลงมาด้วยมีเรื่องนี้ไปเลยต้องบิดลงมาอย่าเอากูยังไม่บอกมาเลยแต่ชอบดูด้วยเส้นยอมรับว่าสิเนาะโอเคที่รู้ส่วนเนาะไม่ได้เหมือนกันติงก็ตัวตัดทัดออกมาบ้าอันนี้เราลงมีเรื่องบาปยังไม่เลสุดาโรประตูมาไม่ตีบ่าวบ้าแต่ชอบก็บอกกูตัวเลยเจริญก
လုပ်ခဲ့ရင်တော့တခြားကဘာတစ်ခုကိုတကယ်ရောက်သွားတယ်လို့ပြောပါရယ်ပထမဆုံးကစားသူကအနည်းဆုံး၁၀ထဲမြင့်ပြီးတော့လှေကားပါတဲ့အဆောက်အုံတစ်ခုကိုရှာရပါမယ်မြင်းကြီးတက်မှာဓာတ်လီကောက်ကိုခေါ်ပြီးတော့အထဲကိုဝင်လိုက်ပါပြီးရင်လေးတက်ကိုနှိပ်လိုက်ပါအပြင်ကိုမထွက်ပါနဲ့ပြီးရင်နှစ်ထက်ကိုပြန်ဆင်းလာခဲ့ပါပြီးရင်၆ထက်ကိုပြန်တက်သွားပြီးတော့နှစ်ထက်ကိုပြန်ဆင်းလာခဲ့ပါပြီးတဲ့အခါမှာ၁၀ထက်ကိုတက်သွားလိုက်ပါ၁၀ထက်ကိုသွားနေတဲ့အချိန်မှာငါးထက်ခန်းထဲမှာတယောက်ယောက်ဝင်လာပါလိမ့်မယ်ကောင်မလေးကိုကြည်လဲမကြည့်စကားလည်းမပြောဘဲနေရပါမယ်သူမအထဲကိုရောက်ပြီဆိုတာနဲ့ပထမထက်ကိုနှိပ်လိုက်ပါကစားသူကမှန်မှန်ကန်ကန်လှုပ်ခဲ့မယ်ဆိုရင်တော့ဓာတ်လီကာကပထမထက်အစား၁၀ထက်ကိုခေါ်သွားပါလိမ့်မယ်ဟုတ်ကဲ့သွားနေတော့မှနောက်ဆုံးအနေနဲ့ရက်ချင်တယ်ဆိုရင်တော့ခလုတ်တစ်ခုကိုနှိပ်ပြီးတော့ရက်လိုက်လို့ရပါတယ်ဒါပေမဲ့၁၀ထက်ကိုရောက်သွားပြီးတကားပွင့်သွားပြီဆိုရင်တော့ကစားတဲ့သူကတခြားကဘာတဲကိုရောက်သွားမှာပါပြန်လာခြင်းနဲ့ဆိုရင်တော့ခုနကနံပါတ်တွေကိုပြောင်းပြန်နှိပ်ပြီးရမှာဖြစ်ပြီးတော့တချို့တွေပြောတာကတော့ပြန်လာရတာကပိုပြီးတော့ခက်ခဲတယ်လို့ပြောပါတယ်ဘာလို့လဲဆိုတော့အစီအစဉ်မှားသွားတာမျိုးတွေသုံးတဲ့ဓာတ်လီကာမေ့သွားတာမျိုးတွေဓာတ်လီကာနာသွားရင်းနဲ့ဓာတ်လီကာကရွေးသွားတာမျိုးတွေဖြစ်တတ်တယ်လို့ပြောပါတယ်ဗျာနောက်ထပ်ဂိမ်းကတော့ Aquaria ဖုတ်ပါဟုတ်ကဲ့ဒါကတော့အကြောကြားဆုံးတရေခေါ်တဲ့ဂိမ်းတွေကတခုဖြစ်ပြီးတော့1899မှာတော့ American စီးပွားရေးလုပ်ငန်းရှင်ဖြစ်တဲ့ Alejandro Bon ကဒါကိုပြောပြခဲ့ပါတယ်ဒါပေမဲ့သူတည်တွင်ခဲ့တယ်ဆိုတဲ့တက်တီတော့မရှိပါဘူးဒီပုတ်ထဲမှာတော့အင်္ဂလိပ် AKR A2Z ဂဏန်းက0ကနေ19နဲ့ Yes No Hello ကိုပိုင်ဆိုတဲ့စကားလုံးတွေကိုပါရှိရပါမယ်ကစားတဲ့သူတွေကသူတို့ရဲ့လက်တွေကိုညွန်ပြတဲ့တေသားပြားဒိုးချောင်းအစားရှိဒီပေါ်မှာတင်ထားပြီးတော့တခြားကဘာနဲ့ဆက်သွယ်မှုရရှိဖို့စူးစမ်းတာပါဒီကစားနည်းနဲ့ပတ်သက်ပြီးပြောပြတာတွေကတော့အများကြီးရှိပြီးတော့ဝိညာဉ်နဲ့ပတ်သက်ပြီးကျွမ်းကျင်တဲ့သူတွေကဒါကလူသားကဘာနဲ့ဝိညာဉ်ကဘာကိုဆက်ဆက်ပေးတဲ့တကားပေါက်ပဲဖြစ်တယ်လို့ပြောပါတယ်ဗျာမှန်တဲ့ကမကောင်းစွာဒီဂိမ်းကိုတော့တနည်းမှနှစ်ကြိမ်ပဲကစားလို့ရပြီးတော့ဂျေးဆက်ရဲ့မွေးနေ့ပွဲကျင်းပတဲ့ဒီဇင်ဘာ25နေ့သူကားတိုင်းပေါ်မှာတည်ဆုံခဲ့တဲ့ Holy Friday လို့ပဲဖြစ်ပါတယ်အဲ့ဒီနေ့ဒီမှာတော့ဘုရားသခင်ကအလွန်ကိုအလွန်များပါတယ်။ဒါကြောင့်အဲ့ဒီအချိန်ဒီမှာမကောင်းဆိုးရတွေကအခွင့်အရေးယူပြီးတော့ကစားဖို့အတွက်ဆိုရင်တော့မှန်တချက်နဲ့ဖျောင်းနိုင်စံတဲ့တိုင်းလိုအပ်မှာပါ။မြူးတွေကိုပိတ်မှန်ကိုကြည့်ပြီးတော့မျက်တော်မခက်ဖဲနဲ့ဒီဖဲဆိုတဲ့စကလုံးကို12ကြိမ်ရှုရပါမယ်။မှန်မှန်ကန်ကန်သာလှုပ်ကန်နိုင်ခဲ့မယ်ဆိုရင်တော့2စက္ကန့်အတွင်းမှာပဲမကောင်းဆိုးရရဲ့မျက်နှာကိုမှန်ထဲမှာတွေ့ရမှာပါ။ဒါကိုလှုပ်ဖို့အကောင်းဆုံးအချိန်ကတော့မနေ့3နာရီဖြစ်ပြီးတော့အဲ့ဒီအချိန်ဒီမှာမကောင်းတဲ့ဆွမ်းအားတွေကကာယအကြီးဆုံးအချိန်ကိုရောက်နေတာမို့ပါ။အင်တာနက်ပေါ်မှာဒီကြောင်းနဲ့ပတ်သက်ပြီးတော့နည်းနည်းပဲသိရပါတယ်။ဘာလို့လဲဆိုတော့ဒီဂိမ်းကိုကစားပြီးတဲ့သူတွေကဘာကုံမှမပြောဖို့ဆုံးဖြတ်ခဲ့လို့ပါ။သူတို့ရဲ့ဆွေမျိုးတွေနဲ့တငယ်ချင်းတွေပြောတာကတော့သူတို့စီမှာတကုတ်ကုတ်ပျောက်ဆုံးသွားတယ်လို့ပါပဲတဲ့။ဒါရူမာဆန်ဟုတ်ကဲ့ဒါရူမာဆိုတာကတော့ဂျပန်မိန်းကလေးတစ်ယောက်ဖြစ်ပြီးတော့ခြေချိုးခန်းမှာချော်လင်းရင်းနဲ့တမ်းမြင်တဲ့ခေါင်းဆောင်းမိပြီးတော့တည်ဆုံခဲ့တာပါ။အဲ့ဒီဂိမ်းကိုကစားဖို့အတွက်ဆိုရင်တော့ညနေတဲ့အထိဆောင်းရပါမယ်။ခြေကန်ထဲမှာရေဖြည့်ပြီးတော့ရေထဲမှာစိတ်နေရမှာပါ။ပြီးတော့မီးတွေကိုပိတ်ထားပြီးတော့ဒါရုံမှာလာပါအောင်လို့တုံးကြီးခေါ်ရပါမယ်လူတယောက်ရဲ့အေးဆက်နေတဲ့ခေါင်းက
तीन है पखों मामा मीने दिलो खंसा या माप्य बारे ऐरा सुनो तुम आगा तीन है ना माशी ने भाभी ऐरे छे मात्री चीची ने ये छोका ने गाने ठाया बामे चिलो महो बूस सुनो तुम आगा तीन को चोले आउं लो बीरो उसे भी आउं लो बिलाई माते जा बारे ठेकेलो तीन आ दा मम्मा गेंगा लो ने भी सुनो ऐरे छे बैंक मालिया वनिंगा तीन आ गो टाउ शाउ लाई ने के मावा ना गो दा मम्मा ले जी लाई में सुनो ऐसे लो लो टकू टू या मावा तुम आगा डिटा गो पो भी टोका ला भी सुनो टामा झेलो ओले बा ถ้าก็จะเป็นหนูเชื่อหลุดเปล่าเลยจ้าวะโอเคที่กษัตริย์นี่ก็รอตะกงยังไม่ได้เงินจะทำหมดเยี่ยจีบีโอตะกงไม่ได้เงินมาที่วิญญาณของเขาอะไรยี่ชูกันเสียกูตัวบีตัวมาชีบีสุดานี่กี่จ้าวหลุดเปล่าเลยบ้าติงก็กษัตริย์ไว้ก็ไม่มันเก่งอ่ะสมัติไหนมือส่วนอ่ะตัวมาก็ตีเงาโก้เพราะว่าเดี๋ยวลงไลน์นี่รอมาพี่บ่ายโอเคทีนี้วิดีโอเล็กๆเราจะเล่าบ้าไปบ้าประเดี๋ยวนี้เนี่ยสันเดียจีเนี่ยกษัตริย์นี่เชื่อเลยเอาก็กูไม่